မိဘပြည်သူများရှင်အနက်ကရောင်စဉ်မြန်မာနိုင်ငံမတန်ဆွမ်းသူများအမှုပညာပွဲတော်ဟာမတန်ဆွမ်းသူများရဲ့အမှုပညာဆွမ်းဆောင်ရည်များကိုနိုင်ငံတော်အဆင့်ဖော်ထုတ်ပြသနိုင်ခဲ့တဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ရဲ့ပထမဦးဆုံးသောမတန်ဆွမ်းအမှုပညာပွဲတော်ကြီးတစ်ခုဖြစ်ခဲ့ပါတယ်။ဒီပွဲတော်ကိုဂျပန်နိုင်ငံအခြေစိုက်သနီပွန်ဖောင်ဒေးရှင်းရဲ့အပြည့်အဝပံ့ပိုးကူညီမှုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနရဲ့ဦးဆောင်လဲညွှန်မှုနဲ့မြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်ဖွဲ့ကမတန်ဆွမ်းအသင်းဖွဲ့နဲ့ကျောင်းပေါင်း18ခုလုံးနဲ့အတူပူးပေါင်းဖော်ဆောင်ခဲ့တာဖြစ်ပါတယ်။2023ခုနှစ်မေလ20မှ25ရက်အထိတနိုင်ငံလုံးမှဝင်ရောက်ရှင်းပြခဲ့ကြတဲ့မတန်ဆွမ်းအမှုပညာရှင်900ခန့်မှလက်ရွေးစင်263ကိုအကဲဖြတ်ပညာရှင်ဒိုင်52ခုရဲ့အကူအညီနဲ့ရွေးချယ်လေ့ကျင့်ပေးခဲ့တာဖြစ်ပါတယ်။နိုင်ငံကျော်တေးသန့်ရှင်ဇော်ဝင်းထွန်းနဲ့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်တေးသန့်ရှင်ဒေါက်တာစုသူဝေလိုကဘွဲတော်တန်တမန်နှစ်ဦးဖြစ်မြစ်တာနဲ့ပါဝင်ကူညီပေးခဲ့ပြီးပြည်ရင်းမှ2 Foundation အပါအဝင်အခြားစီးပွားရေးလုပ်ငန်းရှင်များနဲ့အတက်ပညာရှင်များကပူးပေါင်းပံ့ပိုးပေးခဲ့ကြပါတယ်။မိဘပြည်သူများရှင်အနက်ကရောင်စဉ်ပွဲတော်ကို2023ခုနှစ်အောက်တိုဘာလ18ရက်ကနေ19ရက်အထိရန်ကုန်မြို့မယန်းကုန်းမြို့နယ်မင်းသမလမ်းပေါ်မှာရှိတဲ့မြန်မာ Convention Center MCC ခန်းမမှာခမ်းနားတိုက်မြိုက်စွာကျင်းပနိုင်ခဲ့ပါတယ်။ဖွင့်ပွဲခမ်းနားကိုနနက် 9:00 နာရီမှာဖဲချိုးဖြတ်ဖို့နဲ့ပြီးနိုင်ငံတော်သမ္မတရုံးမှာတီတောင်စုဝင်ကြီးဦးစိုးမောင်ကအဖွင့်အမှားစကားပြောကြားခြင်းလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်내နေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါ်စုစုလိုင်းမှပွဲတော်ကျင်းပရခြင်းအားရှင်းလင်းတင်ပြခြင်းပွဲတော်ကိုအဓိကပံ့ပိုးကူညီသည့် The Nippon Foundation ရဲ့ဥက္ကဋ္ဌဖြစ်သူ Mr. Yohei Sasakawa မှပွဲတော်ဖြစ်တည်လာရခြင်းနှင့်အာဆီယံဒေသအဆင့်မတန်ဆွမ်းသူများအမှုပညာပွဲတော်အဖြစ်ဆက်လက်ပံ့ပိုးသွားမယ့်အစီအစဉ်များအားပြောကြားပြီးနောက်အမှုပညာပွဲတော်ကျင်းပရေးဦးစီးကော်မတီ၏တွဲဖက်အတွင်းမှဖြစ်သူဥအောင်ကိုမြင့်မှကျေးဇူးတင်ဝမ်းမြောက်စကားပြန်လည်ပြောကြားခဲ့ပါသည်အဲ့ဒီနောက်အနက်ကရောင်စဉ်အလင်းကားနှလုံးသားအမည်ရဝဲတော်ထိမ့်မှတ်တေးသချင်းဖြင့်မတန်ဆွမ်းအမှုပညာရှင်များကတင်ဆက်ဖြော်ပြခဲ့ကြပါတယ်။ဒါအပြင်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနအပါအဝင်မတန်ဆွမ်းအသင်းအဖွဲ့အသီးသီးတို့ရဲ့လှုပ်ရှားမှုမှတ်တမ်းဓာတ်ပုံများအမှုပညာပွဲတော်သမိုင်းကြောင်းဓာတ်ပုံပြခန်းများမတန်ဆွမ်းသူများကိုယ်တိုင်ဖန်တီးထုတ်လုပ်ထားတဲ့လက်မှုပစ္စည်းအယောင်ပြခန်းများအားလည်းဖွင့်လှစ်ထားရှိခဲ့ပါတယ်။အခမ်းအနားဒုတိယပိုင်းကိုအကြအယုံမတန်ဆွမ်းသူများရဲ့ဂျပန်ရိုးရာပုံတိခတ်ဖြောပြခြင်းနဲ့အစပြုတာအနက်ကရောင်စဉ်တန်ဆုံတီးဝိုင်းတဲ့အတူမတန်ဆွမ်းအမှုပညာရှင်များကအစိုးအကအတီးတွေကတခုပြဆက်အငိတ်စပီရွတ်ဖက်ခြင်းတို့ကတမျိုးပကြီးပပုဓာတ်ပုံပြခန်းများဝေဝေဆဆာနဲ့ပြိတ်သက်ကြီးလို့ရအောင်ဖြောပြတင်ဆက်ခဲ့ကြပါတယ်မိဘပြည်သူများရှင်နေ့သည့်အမည်ရပွဲတော်ထိမ့်မှတ်တေးစီရီနဲ့အနက်ကရောင်စဉ်စာစုများစာအုပ်တို့ကိုလည်းရောင်းချပေးခဲ့ပါတယ်။တတိယနေ့ပေပွဲခမ်းနားကိုတော့ညနေ၄နာရီမှာလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနလူမှုဝန်ထမ်းဦးစီးဌာနမှဒုတိယနှံကြားရေးမှူးချုပ်ဦးအောင်ထွန်းခိုင်ကအဖွင့်အမှားစကားပြောကြားခြင်း The Nippon Foundation မှ Executive Director ဖြစ်သူ Mr. Shuichi Ono ကဝဲတော်ကျင်းပရခြင်းအကြောင်းရင်းနဲ့ရှေ့လုပ်ငန်းစဉ်များအားမြန်မာဘာသာဖြင့်ရှင်းလင်းတင်ပြပြီးအာရှပစိဖိတ်ဒေသမတန်ဆွမ်းသူများဖွံ့ဖြိုးရေးဌာန၏ Executive Director ဖြစ်သူ Mr. Akinino Miya ကအာဆီယံဒေသအဆင့်မတန်ဆွမ်းသူများအမှုပညာပွဲတော်အား2014ခုနှစ်တွင်ကျင်းပရင်ဇူတင်ပြင်ဆင်ပူးပေါင်းဆောင်ရွက်မှုများအားရှင်းလင်းတင်ပြခြင်းဧည့်သည်တော်တစ်ဦးဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာ American သံတမန်ကြီး Mr. Derek Mitchell ကအသီးမှတ်ပြုအားပေးစကားများအသီးသီးပြောကြားခဲ့ကြပါသည်အဲ့ဒီနောက် The Nippon Foundation အားဝဲတော်မှတ်တရလက်ဆောင်မြန်မာစောင်းကောက်ကိုပေးအပ်ပြီး The Nippon Foundation ဘက်မှလည်းမြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်ဖွဲ့မှဥနေလင်းဆိုအားဝဲတော်ထိမ့်မှတ်လက်ဆောင်များပြန်လည်ပေးအပ်ခြင်းမြင်ခဲ့ပါတယ်။ညပိုင်းမှာတော့ Empire State Guitar အဖွဲ့ရဲ့တိခတ်မှုနဲ့အတူဝဲတော်တန်တမန်နှစ်ဦးကဦးဆောင်ပြီးနိုင်ငံကျော်တေးသံရှင်များကအတန်ဆွမ်းသူများနဲ့အတူပူးတွဲတည်ဆိုဖျော်ဖြေပေးခဲ့ကြပါတယ်။အမှုပညာပွဲတော်၃ရက်တာမှာစီဒနာဝန်ထမ်း125ဦးကဝဲတော်အတွက်နေ့စဉ်ဝိုင်းဝန်းကူညီဖြည့်ဆည်းပေးရုံနဲ့မကမတန်ဆွမ်းသူများရဲ့အမှုပညာကိုစစ်မြက်နိုးသူများနဲ့မတန်ဆွမ်းအပရိတ်ပေါင်း9000ခန့်လာရောက်လည်လာအားပေးခဲ့ကြပါတယ်
မိဘပြည်သူများရှင်ယခု2014ခုနှစ်မှာလေအာဆီယံဒေသရင်းနိုင်ငံများကအောင်မြင်ကြကြတဲ့မတန်ဆွမ်းသူအမှုပညာရှင်များကိုဖိတ်ခေါ်ပြီး Immense Spectrum အမည်ရာအာဆီယံဒေသအဆင့်မတန်ဆွမ်းသူများအမှုပညာပွဲတော်ဖြစ်ဒီဇင်ဘာလ3ရက်နေ့ညနေ6နာရီမှာနေပြည်တော်မှာစတင်ဖွင့်လှစ်မှာဖြစ်ပြီးည10နာရီအထိတညတာဖျော်ဖြေမှာဖြစ်ပါတယ်။ဒါပြင်ရန်ကုန်မြို့မှာလည်းဒီဇင်ဘာလ5ရက်ကနေ9ရက်နေ့အထိနေ့စဉ်ညနေ6နာရီကနေည10နာရီအထိဆက်လက်ကျင်းပဖြစ်ပြီးဦးမှာဖြစ်တဲ့အကြောင်းသတင်းကောင်းပါတင်ပြလိုက်ရပါမယ်ရှင်။